အကူတောင်မှာလည်းမရှိပါဘူးမရှိပါဘူးတော့အကူကဒီနှစ်ကတော့အကယ်ဒမီရှူချွတ်မှာဒူခရာဖြစ်ပဲအကူဟိုလှုပ်လို့ရတာပေါ့နော်အကူအကဲပြတ်ပါလေလှုပ်လို့နေရလဲဆိုတော့အကဲပြတ်နေရတဲ့ရှူချွတ်ဘုကမလှည့်ပြပါဘူးတတရတော့သွားပြီးတော့အကူလှုပ်သွားပြီးရှူချက်ပြီးပါတယ်အခုဖြစ်နေတဲ့ခရက်ကအမှန်ကတော့နားလည်းမလွယ်တာပါတပတ်ကအကုန်လုံးဒါမှန်ကန်လို့ပြောရမှာပေါ့နော် ကျွန်မမသိအောင်လုပ်တာတခုမှမရှိပါဘူးဘာလို့လဲဆိုတော့ဟိုကင်မရာအောင်လို့ရိုက်ထားကြတာဆိုတော့ဘာမှလည်းမဟုတ်တာမလို့လို့မရအောင်အဲ့တော့ဟိုဟိုနီးစပ်တော့ပြောမှဆိုတော့မြန်မာအိုက်တော်အသေးစားလေးပေါ့ဗျာအဲ့လိုဘူတင်နဲ့သွားကြတယ်အခုယူချက်မှုတွေစာပြီးရိုက်ကြတယ်အဲ့လိုမျိုးတွေကတပြန်ပြမှာပေါ့နော်ပြန်ပြီးတဲ့ချစ်တဲ့ကလေး ထဲလန်ရှိတဲ့ကလေးပြည်သက်စိတ်ဝင်စားတဲ့ကလေးထရရှင်ရှိတဲ့ကလေးကတော့သူ့ဘောနဲ့သူပါလာမှာပေါ့အဲ့အဲ့လိုအမျိုးလေးပေါ့အဲ့လိုဖြစ်မဲ့ကလေးမျိုးလေးရွေးချယ်တာသူကတော့သူ့အမှတ်စံနဲ့သူအကုန်လုံးတန်းစီပြီးသွားကြတာပါအဲ့တော့သူတို့ရဲ့ပါရမီကန်ရှိရမယ်သူတို့ရဲ့ထရရှင်ရှိရမယ်သူတို့ရဲ့ကျူစာအားထုတ်မှုပေါ်မှာညံကွမျိုးပေါ်မှာတည်တည်ကြပ်ကြပ်ပေါ်မှာမှတ်တည်ရပါတာပါဒ
နှစ်ပညာကိုတကယ်လုပ်တဲ့လူတွေအများကြီးရှိတယ်ဆိုတာသိလျက်အတွက်လည်းကျွန်တော်တို့ကတကယ်ကိုကျင့်တတ်ပါတယ်ဒါဟိုကလေးတွေကတကယ်ကိုပြည့်စင်ကြတော့လည်းလျှောက်ကြတယ်ဒါဟိုသူကလွယ်မသမီးလျှောက်ကြသလိုရှိသလိုဒါခက်ခဲပါလားဆိုတော့သိသွားတဲ့လူတွေရှိတယ်အဲ့တော့ခက်ခဲမယ်လို့ထင်တဲ့လူတွေကြိုးစားပါအဲ့ဒါပဲပြောချင်ပါတယ်ဗျဒါဘယ်ရမှသူကြိုးစားလို့ရပါတယ်အော်ကျွန်တော်တို့ကဒီရွှေချူစရွေးတာနဲ့တကယ်ပွဲလို့ကျင်းပါမယ်ချင်းเนี่ยဟုတ်ပါဒီလိုဖိုတိုနဲ့သွားတယ်ဆိုတော့ကျွန်တော်တို့ကတိုင်မင်လေးတစ်ခုယူရတယ်အဲ့တိုင်မင်အရန်တူနေတယ်အဲ့အတွက်ပါသဘောပေါက်လားမသိဘူးဗျအဲ့တိုင်မင်ပေါ့ဒီအခုလုံးတဲ့ရွေးချယ်တဲ့အချိန်နဲ့လုံးမဲ့အချိန်နဲ့တိုင်မင်နဲ့ကတ်သွားတဲ့အချိန်ပေါ့လူအောက်ရှော့ပြရတာဟုတ်ဟိုကျွန်တော်အခုဆိုလို့ရှိရင်လာလျှောက်တာတွေအများကြီးပဲမစ္စတာရောပါတယ်အကုန်ပါတယ်မစ္စတာရောမစ္စတာတကယ်ကိုအရန်ချောတဲ့လူတွေပါတချို့အရန်ချောပြီးတည်းလဲသူတဲလည်းမရှိဘူးအဲ့လိုသူရုပ်ချောတာပဲရှိတာအဲ့လိုကြံတဲ့ဟာတွေမှာအားရနေတာကြတော့မဖြစ်နိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့သူဆောင်ဖြစ်ဖို့ရည်ရွယ်ယူကြဆိုတော့ဒါလေးနံပါတ်1ဦးစားပြီးပါဒါခက်ခဲတယ်ခက်ခဲပါမခိုင်ဒါပေမဲ့သူတို့လာပြန်ကြခက်ခဲခက်ခဲတွေပြန်ကြအဲ့တခါကျတော့ပြောရတယ်အဲ့တပီလို့တာလို့အသက်အရွယ်နဲ့ဒါလောက်ခက်တိုက်တွေဘာလို့ပြိုင်ကြတာလဲသိမလားအဲ့အဲ့လိုမျိုးလေးပေါ့ဒါလွယ်လွယ်လေးပဲပြိုင်မှာနောက်ပိုင်းကျမှဟိုဟာဟိုဟာဖြစ်ပါမယ်လို့ဒါ first time လို့တာဆိုတော့လည်းဟိုယူမင်းဆိုဒီကောင်ကျွန်တော်တို့ကဒီချူချူလေးကအဲ့လိုတီးတန့်လေးကိုဖြစ်သွားတဲ့အတွက်လာပြန်တဲ့ကလေးတွေလည်းအားရှိတယ်ပြီးတော့သူတို့တို့ကလည်းရီစီအတွက်ကိုဟိုစီမံကိန်းလေးတွေ plan လေးချတာပြီးပြီးသားတော့သူတို့လည်းဝမ်းသာပါတယ်အားကြမှာကျွန်တော်စီပွားရှာရလို့မမြင်ဘူးကကျွန်တော်တို့ဒီအကယ်ဒမီပွဲလုပ်တယ်ကျွန်တော်တို့ပါဆိုတော့ဒါအစည်းအဝေးတွေဖန်ွေကိုရှာစားရတာပါပဲကျွန်တော်လည်းဒီကျွန်တော်တို့ရေရှင်လောကတဲ့ဝင်တွေဟိုပါပေါ့နော်ဒါကျွန်တော်စင်ရူးဆိုလဲကျွန်တော်ပြီးခဲ့တယ်စင်ရူးအတွက်လည်းကျွန်တော်တို့ဖန်ွေရှာပြီးရတာပဲမနေ့ကရေရှင်အစည်းအဝေးဖန်ွေတော့ကိုပေါ့နော်ဒါအကုန်ဒီရေရှင်အနုပညာရှင်ရတားရေးနိုင်ရေးကိစ္စအကုန်ပါကိစ္စငါဒီဒီစီယုံမရှိလို့အားလုံးကလည်းလကလည်းလုံနေတာတခုမှမဟုတ်ပါတော့ဒီအစီယုံကြီးမှာဘသူတက်ကျွန်တော်လည်းတက်ကြီးကြီးလာကြပြီလေနောက်တက်ကလေးတို့ကိုအကုန်လုံးအလုပ်တာဒါဖန်ွေနဲ့လို့ဖန်ွေရှာရဆိုတဲ့ဘောပါပါဒါတော့ကျွန်တော်ကိုယ်လည်းပြောတာပေါ့နော်ဒါအမှန်တော့ဒါမပြောသေးဘူးပေါ့ဒါပေမဲ့ကျွန်တော်တို့ကဟိုတူတူလေးပါဟိုပြီးတော့နောက်တစ်ခုကကျွန်တော်တို့ကြားတာပေါ့နော်ကျွန်တော်ကဒါဟိုတပတ်မှလည်းတခြားတော်ဝန်ထမ်းဆောင်နေတဲ့အတွက်ကြောင့်ဟိုဘက်ဖုန်တင်ကိစ္စကိုထိုးဝင်တော့မသိဘူး။အာကျွန်တော်တို့ဒီဆက်သွေးကြီးကနေဖုန်တင်မပေးရဘူးမယူပါဘူးလို့ပြောတယ်ဗျ။ကျွန်တော်တို့အာဖုန်တင်ကဘယ်လိုလာမလဲတော့မသိဘူး။သူတို့အဲသူတို့ဟို application လေးရှိရဗျ။အဲ့ရနေပြီးတော့သွားမှာပါဟုတ်။